မင်္ဂလာပါရှင် VTV သတင်းလောအစီအစဉ်ကကျဆူပါတယ် VTV စီစဉ်ဒီကို American ပြည်တော်စစ်မြေတော် Washington DC ကနေထုတ်လွှင့်ပေးနေပါတယ်ရှင် American သမ္မတရွေးကောက်ပွဲမှာ Joe Biden အနိုင်ရကြောင်း Electoral College လို့ခေါ်တဲ့သမ္မတရွေးချယ်ရေးအဖွဲ့ကတနင်္လာနေ့မှာတရားဝင်အတည်ပြုပေးလိုက်ပါပြီ American မှာကျန်းမာရေးဝန်ထမ်းတွေကို Pfizer COVID-19 ကာကွယ်ဆေးပထမအဦးဆုံးထိုးပေးခဲ့ပါတယ်ဒီဇင်ဘာလ23ရက်နေ့မှာ American ရှေ့နေချုပ် William Barr ရာထူးကနှုတ်ထွက်မယ်လို့ကြေညာပါတယ်ဒီလိုနောက်ဆုံးရသတင်းတွေနဲ့အတူစိတ်ဝင်စားစရာသတင်းဆောင်မတွေကိုနောက်ပိုင်းမှာတင်ဆက်ပေးပါမယ်။အခုကတော့နောက်ဆုံးရသတင်းတွေကိုပြပြပေးပါမယ်။ပြီးခဲ့တဲ့အမေရိကန်သမ္မတရွေးကောက်ပွဲမှာအနိုင်ရဖို့အတွက်လိုအပ်တဲ့ electoral vote လို့ခေါ်တဲ့ပြည်내ကိုစားပြုအထူးကိုယ်စားလှယ်တွေရဲ့မဲ290ကျော်ကိုဒီအထူးကိုယ်စားလှယ်ပါဝင်တဲ့သမ္မတရွေးချယ်ရေးအဖွဲ့ကတနင်္လာနေ့တုန်းကပဲ Joe Biden ကိုတည်ရဝင်မဲပေးအတည်ပြုလိုက်ပါပြီ။တခြားပြည်내တွေရဲ့ကိုယ်စားလှယ်မဲတွေထွက်လာပြီးတော့မှနောက်ဆုံးဒီ California ပြည်내ကကိုယ်စားလှယ်မဲ55မဲကိုအတည်ပြုပေးလိုက်ချိန်မှာတော့ Mr. Biden ဟာအနိုင်ရသမ္မတဖြစ်ဖို့လိုအပ်တဲ့ကိုယ်စားလှယ်မဲ290ကိုအများကြီးကျော်လွန်ပြီး302မဲအထိတည်ရဝင်ရရှိသွားပါတယ်။ Hawaii ပြည်내ကကိုယ်စားပြုကိုယ်စားလှယ်မဲ4မဲကိုလည်း Mr. Biden ပဲရရှိလိမ့်မယ်လို့ခန့်မှန်းထားတာပါ။သမ္မတ Obama ဆွေရလက်ထက်ဒုသမ္မတတာဝန်ထမ်းဆောင်ခဲ့တဲ့ Mr. Biden ဟာအမေရိကန်နိုင်ငံရေးမှာအထင်ကရဒီမိုကရက်တဦးအနေနဲ့နှစ်ပေါင်း90နီးပါးရပ်တည်ခဲ့သူဖြစ်ပါတယ်။Electoral College လို့ခေါ်တဲ့ပြည်내ကိုစားပြုသမ္မတရွေးချယ်ရေးအဖွဲ့ကအခုလို Mr. Biden ကိုအနိုင်ရသူအဖြစ်အတည်ပြုလိုက်တာကြောင့်လက်ရှိသမ္မတ Trump ကတော့ American သမိုင်းမှာသမ္မတသက်တမ်းတစ်ကြိမ်သာယူခွင့်ရတဲ့၅ရောက်မြောက်သမ္မတဖြစ်လာတော့မှာပါသမ္မတ Trump ကတော့ပြီးခဲ့တဲ့ရွေးကောက်ပွဲအတွင်းမှာအကြိမ်နဲ့ရှီပြိုင်ခဲ့ရတဲ့ပြည်내တွေမှာမဲမတမာမှုတွေရှိတာကြောင့် Mr. Biden အနိုင်ရတာလို့အထောက်အထားခိုင်ခိုင်မာမာမပါဘဲပြောဆိုနေဆဲဖြစ်ပြီးတရားရင်ဆိုင်မှုတွေလည်းဆက်လက်လှုပ်ဆောင်နေဆဲဖြစ်ပါတယ်အကျင့်ညာရှင်ပြန်ခဲ့ရတဲ့ပြည်နယ်တွေမှာသမ္မတထရမ့်နဲ့သူ့ကိုထောက်ခံသူတွေကတရားစွဲဆိုမှုပေါင်း90ကျော်လုပ်ခဲ့ပေမဲ့အမှုတွေပဲချခံထားရတာဖြစ်ပါရဲ့ရှင်အမေရိကန်သမ္မတဒေါ်နယ်ထရမ့်ဘက်ကနေအခိုင်အမာရပ်တည်လေးရှိတဲ့အရင်းနှီးဆုံးမဟာမိတ်တစ်ဦးဖြစ်တဲ့ရှေ့နေချုပ်ဝီလျံဘာယာရုကနှုတ်ထွက်သွားပါပြီပြီးခဲ့တဲ့ရွေးကောက်ပွဲမှာမဲမတမာမှုတွေရှိခဲ့တယ်လို့သမ္မတထရမ့်ကအထောက်အထားမရှိဆွဆွဲပြောဆိုထားတာနဲ့ရွေးကောက်ပွဲအနိုင်ရဂျိုးဘိုင်ဒန်ရဲ့သားဖြစ်သူအပေါ်စုံစမ်းစစ်ဆေးမှုတွေနဲ့ပတ်သက်ပြီးသူနဲ့သမ္မတထရမ့်ကြားတင်းမာမှုတချို့ရှိနေချိန်မှာပဲရှေ့နေချုပ်ဘာတနင်္လာနေ့ကတာဝန်ကနေနှုတ်ထွက်လိုက်တာဖြစ်ပါတယ်။ရှေ့နေချုပ်ဘာဟာတနင်္လာနေ့တုန်းကအင်မီရိုကိုရောက်လာခဲ့ပြီးသူ့ရဲ့နှုတ်ထွက်စာကိုတင်ခဲ့တာလို့သမ္မတထရမ့်ကလည်းပြောပါတယ်။ဂျိုးဘိုင်ဒန်အနိုင်ရထားတဲ့ပြီးခဲ့တဲ့ရွေးကောက်ပွဲရလဒ်ကိုပြောင်းလဲပြစ်နိုင်လောက်တဲ့မဲမတမာမှုမျိုးကိုတရားရေးဌာနအနေနဲ့တော့ဘာမှရှာဖွေတွေ့ရှိမထားဘူးလို့ရှင်းနေချုပ်ဘာကဒီလအစောပိုင်းတုန်းကပဲ AP သတင်းဌာနကိုပြောဆိုခဲ့တာနဲ့ပတ်သက်ပြီးသူမကျေနပ်တဲ့အကြောင်းသမ္မတထရမ့်ကလည်းလူသိရှင်ကြားပြောဆိုတာတွေရှိခဲ့တယ်လို့ပဲကျင်းမာမှုတွေရှိခဲ့တာပါအနာရွသွားတဲ့ရှင်းနေချုပ်ဘာရဲ့နေရာမှာဒုတိယရှင်းနေချုပ် Jeff Rosen ကိုယာယီရှင်းနေချုပ်တာဝန်ခန့်ထားမယ်လို့သမ္မတကပြောပါတယ်ရှင်းနေချုပ်ဘာဟာ2019ခုနှစ်ကစလို့ဒီရှင်းနေချုပ်တာဝန်ကိုစတင်ထမ်းဆောင်ခဲ့တဲ့သူဖြစ်ပြီးဒီမတိုင်ခင်1992ခုနှစ်ကနေ1993ခုနှစ်အထိလဲရှင်းနေချုပ်တာဝန်ထမ်းဆောင်ခဲ့ပူသူဖြစ်ပါတယ်။ဘယ်လိုနိုင်ငံရေးဖိအားကိုမှလက်မခံဘဲတရားရည်တည်သူတယောက်လို့သူကိုယ်သူပြောပေမဲ့လို့ဒီမိုကရက်အများစုကတော့ရှင်းနေချုပ်ဘာဟာနိုင်ငံတော်ရှင်းနေချုပ်ဆိုတာထက်သမ္မတရဲ့ပုဂ္ဂိုလ်ရေးရှင်းနေလို့ဖြစ်နေတယ်ဆိုပြီးဆွဆွဲဝေဖန်ခံရတာသူလဲဖြစ်ပါတယ်ရှင်။အမေရိကန်ပြည်ထောင်စုမှာပြီးခဲ့တဲ့ရက်ပိုင်းကပဲအတည်ပြုပေးလိုက်တဲ့ COVID-19 ကာကွယ်ဆေးကိုတနင်္လာနေ့ကစတင်ထိုးပေးနေပြီးစစ်မှတ်ရေးဝန်ထမ်းတွေကိုပထမဆုံးထိုးပေးခဲ့ပါတယ်။နယူးယောက်ပြည်နယ်ကအရေးပေါ်ကုသရေးသူနာပြုတဦးဖြစ်တဲ့ဆန်ဒရာလင်စီကတော့ပထမဆုံးကာကွယ်ဆေးထိုးခံခဲ့ရတဲ့သူဖြစ်ပါတယ်။အခုလိုအမေရိကန်ပြည်ထောင်စုမှာကာကွယ်ဆေးပထမဆုံးအကြိမ်ထိုးပေးလိုက်နိုင်တာနဲ့ပတ်သက်လို့ဂုဏ်ယူဝမ်းမြောက်တဲ့အကြောင်းအမေရိကန်ပြည်ထောင်စုအတွက်ရောကမ္ဘာကြီးအတွက်ပါဂုဏ်ယူပါတယ်လို့သမ္မတဒေါ်နယ်ထရမ့်ကသူ့ရဲ့ Twitter လူမှုကွန်ရက်စာမျက်နှာပေါ်မှာရေးသားခဲ့ပါတယ်။ဒီကယောဂါစတင်ဖြစ်ပွားချိန်ကယောဂါအန်ဒီယန်နဲ့ပတ်သက်လို့ short ပေါ်ပြောဆိုလေးရှိခဲ့ပေမဲ့လို့လည်းသမ္မတထရမ့်ဟာဒီယောဂါအကျွဲကာကွယ်ဆေးထုတ်လုပ်နိုင်ဖို့လားရီနဲ့ချီတွန်းအားပေးပြောခဲ့တာဖြစ်ပါတယ်။အခုကာကွယ်ဆေးကိုတော့ American ဆေးကုမ္ပဏီ Pfizer နဲ့ Germany ဇီဝနည်းပညာကုမ္ပဏီ BioNTech တို့ကပူးတွဲထုတ်လုပ်ခဲ့တာဖြစ်ပါတယ်။ဗြိတိန်နိုင်ငံမှာလည်းဒီဆေးကိုပြီးခဲ့တဲ့သတင်းပတ်ကတည်းကစတင်ထိုးပေးနေတာဖြစ်ပြီးကနေဒါနိုင်ငံမှာလည်းဒီကာကွယ်ဆေးအသုံးပြုဖို့အတွက်အတည်ပြုထားပြီးဖြစ်ပါတယ်။နှစ်ကြိမ်ထိုးဖို့လိုအပ်တဲ့ဒီကာကွယ်ဆေးပထမတစ်လုံးကိုဒီလမကုန်ခင်လူသန်း20လောက်ကိုထိုးပေးနိုင်ပွဲရှိတယ်လို့အမေရိကန်အစားအစာနဲ့ဆေးဝါးစီမံကုကဲရေးဌာန FDA ကော်မရှင်နာမင်းစတီဗန်ဟန်ကပြောပါရရှင်။အမေရိကန်ပြည်ထောင်စုမှာ COVID-19 ကာကွယ်ဆေးစတင်ထိုးပေးတဲ့တနင်္လာနေ့မှာပဲနိုင်ငံတော်ကဒီရောဂါကြောင့်သေဆုံးသူ3သိန်းကျော်သွားပြီဖြစ်ပါတယ်။ပြီးခဲ့တဲ့ဂျေဇရွန်နေ့အားလည်းရမှာမိသားစုဆွေမျိုးမိသားတွေတွေ့ဆုံပွဲတွေနောက်ခီးသွားလာတာတွေကိုအမေရိကန်ပြည်သူသန်းနဲ့ချီမရှောင်ရှားခဲ့ကြတယ်လို့
သတင်းနှစ်ပတ်လောက်အတွင်းမှာကိုပဲသိဆုံးသူနဲ့ကူးစက်သူနှုန်းအသိဒသတက်လာခဲ့တာဖြစ်ပါတယ်ဂျွန်ဆော့ပ်ကင်းစ်တက္ကသိုလ်သုတေသနအစီရင်အရတနင်္လာနေ့အထိအမေရိကန်ပြည်ထောင်စုမှာကိုဗစ် -19 ကြောင့်သေဆုံးသူ 3,268 ယောက်ရှိပါတယ်။တဟာကမ္ဘာကျွမ်းကိုဗစ်ကြောင့်သေဆုံးသူ9ယောက်မှာ1ယောက်ကအမေရိကန်ပြည်ထောင်စုမှာသေဆုံးနေတာဖြစ်ပါတယ်။အလားတူကမ္ဘာတခြားနေရာတွေမှာလည်းဒီရောဂါကူးစက်မှုတွေနဲ့သေဆုံးမှုတွေကတိတိတသားကျိုးလာနေတာပါ။ဒီရောဂါတိုက်ဖျက်ရေးရှေ့တန်းမှာပါဝင်နေကြတဲ့ကျန်းမာရေးဝန်ထမ်းတွေကိုကောက်ခွဲဆစ်စတင်ထိုးပေးနေပြီဖြစ်ပေမဲ့လို့လည်းရောဂါကူးစက်မှုတွေကလည်းပြန်ပြီးတော့ဆိုးလာနေတာကြောင့်ဥရောပနိုင်ငံတချို့မှာလည်းအသွားလာပိတ်ပင်ကန့်သတ်မှုတွေကိုဒုတိယအကြိမ်တင်းတင်းကြပ်ကြပ်ချမှတ်လာနေကြပါတယ်။ဂျာမနီနိုင်ငံမှာမနေ့ပြန်ပုတ်ထူးနေ့ကစလို့ဇန်နဝါရီလ10ရက်နေ့အထိနိုင်ငံတော်ဝန်ကစာတင်ကြောင်းအားလုံးအပြင်ဘားဆိုင်တွေနဲ့စားတောက်ဆိုင်တွေအပါအဝင်မဖြစ်မနေဖွင့်ဖို့မလိုအပ်တဲ့ဆိုင်တွေအားလုံးပိတ်ထားမှာဖြစ်ပါတယ်။ဒီလိုဈေးဆိုင်ကြီးတွေမပိတ်ခင်ဒီရက်ပိုင်းခရစ်စမတ်အတွက်ဈေးဝယ်ထွက်ကြတဲ့သူတွေအနေနဲ့ကျန်းမာရေးဆိုင်ရာညွှန်ကြားချက်တွေကိုအထူးသတိထားလိုက်နာကြဖို့လဲအစိုးရကပြည်သူတွေကိုတိုက်တွန်းပြောဆိုထားပါတယ်။အီတလီနိုင်ငံမှာလည်းကိုဗစ်ကြောင့်သေဆုံးသူတွေတိုးလာနေတာမှာဥရောပနိုင်ငံတွေထဲဒီရောဂါကြောင့်သေဆုံးသူအများဆုံးရှိနေတဲ့ဗြိတိန်နိုင်ငံကအရေးအတွက်ထက်ကိုတော့ကျော်လွန်သွားပါတယ်။ဂျွန်ဆော့ပ်စကင်းစ်တက္ကသိုလ်သုတေသနအစီရင်အရအီတလီနိုင်ငံမှာကိုဗစ် -19 ရောဂါကြောင့်သေဆုံးသူ 6,500 ကျော်ရှိပြီးဗြိတိန်နိုင်ငံမှာတော့ 6,450 ရှိပါတယ်။ကမ္ဘာတစ်ဝှမ်းမှာကတော့ဒီရောဂါကူးစက်ခံရသူပေါင်း 82 တန်းကျော်နဲ့သေဆုံးသူ 1,500 ကျော်ရှိပါတယ်ရှင်။မြန်မာနိုင်ငံမှာကိုဗစ် -19 ကပ်ရောဂါကြောင့်စက်တင်ဘာလစံကတည်းကပြန်တန်းခွင့်ပိတ်ထားတဲ့ပြည်တွင်းပုံမှန်လေကြောင်းခီးစင်တွေကိုမနေ့ပြန်ပုတ်ထူးနေ့ကစပြီးပြန်လည်ခွင့်ပြုတော့မှာဖြစ်ပါတယ်။လေကြောင်းခီးစင်တွေပြန်လည်စတင်တဲ့အခါကပ်ရောဂါကာကွယ်ရေးစီမင်းစည်းကမ်းတွေနဲ့အညီစတင်သွားမှာဖြစ်တယ်လို့ပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနအမြဲတမ်းအထွန်းဝင်ဦးဝင်းခန့်က VOA ကိုပြောပါရယ်အလားတူနိုင်ငံတကာပုံမှန်လေကြောင်းခီးစင်တွေကိုလည်းရှေ့လာထဲမှာပြန်ပြီးတော့စတင်မှုပြင်ဆင်နေတာပါဒါကြောင့်ကျွမ်းမာရေးနဲ့အားကစားဝန်ကြီးဌာနကလည်းလေကြောင်းလိုင်းတွေလေဆိပ်ဝန်ထမ်းတွေနဲ့ဒီလေယာဉ်စီးခီးသွားတွေလိုက်နာရမယ့်ကျွမ်းမာရေးသမချက်တစ်တွေကိုဒီ Standard Operation Procedure SOP ကိုတော့ဒီဇင်ဘာလ14ရက်နေ့နေ့စွဲနဲ့ထုတ်ပြန်ထားပါတယ်။ Coronavirus ကရောဂါကူးစက်မှုတွေကြောင့်ပြည်ပင်ပြည်ပလေကြောင်းခီးစင်တွေကိုရပ်နှားထားတာအပါအဝင်သွားလာလှုပ်ရှားမှုတွေကိုကန့်သတ်ထားတဲ့အတွက်မြန်မာနိုင်ငံရဲ့ခီးသွားလုပ်ငန်းမှာ80ရာခိုင်နှုန်းကျော်ထိခိုက်ခဲ့ရတယ်လို့မြန်မာနိုင်ငံဟိုတယ်နဲ့ခီးသွားလုပ်ငန်းကလည်းပြောဆိုထားပါတယ်။ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့တနင်္လာနေ့အထိထုတ်ပြန်ချက်အရမြန်မာနိုင်ငံမှာ COVID-19 ကပ်ရောဂါကြောင့်သေဆုံးသူ 2,200 ကျော်နဲ့ကူးစက်သူအဖြစ်အတည်ပြုထားသူပေါင်းကတော့ 3,900 ကျော်ရှိပါတယ်။မတ်လနောက်ပိုင်းကစလို့အခုချိန်အထိစစ်ဆေးခဲ့တဲ့တက်ခွဲနမူနာပေါင်းကတော့ 3,500 ကျော်ရှိပါတယ်ရှင်။ကမ္ဘာကျွမ်းဝမ်းမတရားဖမ်းဆီးထိန်းသိမ်းခံရတဲ့အမျိုးသမီးသတင်းထားဦးရီဟာအရင်နှစ်ကထက်ဒီနှစ်မှာ30ရာခိုင်နှုန်းပိုပြီးတိုးလာတယ်လို့နေစီမထားသတင်းတောက်များအဖွဲ့ ISF ကပြောပါရယ်ပြီးခဲ့တဲ့2019ခုနှစ်အတွင်းအမျိုးသမီးသတင်းထား31ယောက်မတရားဖမ်းဆီးခံရတာရှိပြီးဒီနှစ်မှာတော့42ဦးအထိရှိခဲ့တယ်လို့ကမ္ဘာကျွမ်းဝမ်းသတင်းသမားတွေကြုံတွေ့ရတဲ့တိုက်ခိုက်ခံရမှုတွေမတရားဖမ်းဆီးခံရမှုတွေနဲ့ပတ်သက်ပြီးထုတ်ပြန်တဲ့ ISF ရဲ့2020ခုနှစ်အတွက်နှစ်ပတ်လည်အစဉ်ကစားမှာဖော်ပြထားပါရယ်သတင်းမီဒီယာအလို့ဟာအန္တရာယ်များတဲ့အသက်မွေးဝမ်းကြောင်းလုပ်ငန်းအမျိုးအစားတစ်ခုဖြစ်တဲ့ဆိုတာကိုဒီအစဉ်ကစားထဲမှာဖော်ပြထားပြီးလက်ရှိကမ္ဘာတဝန်းဖန်ဆီးထိသိမ်းခံရတဲ့သတင်းသမား389ယောက်ရှိပြီး54ဦးကတော့တရားခံတွေအဖြစ်ဖန်ဆီးခေါ်ဆောင်ခံထားတဲ့အကြောင်းနဲ့4ဦးကတော့ပျောက်ဆုံးနေတယ်လို့အစဉ်ကစားမှာဖော်ပြထားပါတယ်ဖန်စီထိန်းသိမ်းခံရတဲ့သတင်းသမားအရေးအထွတ်ဟာပြီးခဲ့တဲ့နှစ်ကနေနှိုင်းစာရင်နှစ်ယောက်သာညှော်နေသွားတာဖြစ်လို့ကမ္ဘာကျွမ်းမှာသတင်းသမားတွေဖန်စီထိန်းသိမ်းခံရတဲ့အရေးအထွတ်ဟာသမိုင်းဝင်များပြားနေတော့မှာပဲလို့လည်း ISF ကပြောပါရယ်တရုတ်အီဂျစ် sorry Arabia Vietnam နဲ့ Syria နိုင်ငံတွေကတော့သတင်းသမားတွေကိုဖန်စီထိန်းသိမ်းမှုအများဆုံးရှိနေတဲ့နိုင်ငံတွေဖြစ်ပြီးကမ္ဘာကျွမ်းသတင်းသမားဖန်စီထိန်းသိမ်းခံရမှုရဲ့67ရာခိုင်နှုန်းကဒီ9နိုင်ငံမှာဖြစ်တယ်လို့လည်းနေစီမထားသတင်းတောက်များအဖွဲ့ ISF ကအခုနောက်ဆုံးထုတ်ပြန်လိုက်တဲ့2020ခုနှစ်အတွက်အစဉ်ကစားမှာဖော်ပြထားပါရရှင်။တောင်အမေရိကတိုက်ကချီလီနဲ့အာဂျင်တီးနားနိုင်ငံတွေမှာတနင်္လာနေ့တုန်းကနေကြက်တာကိုထူးထူးခြားခြားတွေ့မြင်ဝင်ရခဲ့ကြပါတယ်။ချီလီနိုင်ငံတောင်ပိုင်းနဲ့အာဂျင်တီးနားနိုင်ငံတို့မှာနှစ်မိနစ်ကြာလောက်နေကြက်တာကိုလူတွေသိမ်းတဲ့အချိန်စောင့်ကြည့်ခဲ့ကြတာဖြစ်ပါတယ်။နေကြက်တဲ့နေ့အစောပိုင်းတုန်းကချီလီမှာမိုးရေအကြီးကျယ်ရွာနေခဲ့တာကြောင့်နေကြက်တာမြင်ကွင်းမရတော့တော့ဘူးလို့အစောပိုင်းစိုးရိမ်ခဲ့ကြပေမဲ့လို့နေကြက်ဖို့အတွက်အချိန်ပိုင်းအလိုမှာပဲမိုးသားပြန်လဲကင်းစင်သွားတဲ့အတွက်အမကန်ထူးခြားမှုဆိုပြီးတော့လဲချီလီပြည်သူတွေကပြောဆိုနေကြတာပါ။ကြုံနောက်ကြုံခဲနေကြက်တာကိုမြင်ရဖို့အတွက်အာဂျင်တီးနားနိုင်ငံမှာလဲဖီလာအယ်ချိုကွန်းမျိုးနဲ့ပီယက်ထရယာဒဲလ်အဂွီလာမျိုးနှမျိုးချားမှာယာယီတဲတွေထိုးပြီးတော့စောင့်ကြည့်ကြတဲ့ဒေသခံမိသားစုတွေရောပြပကနေပြီးတော့မှခီးသွွာလာကြတဲ့သူတွေပါအများပြားရှိခဲ့ပါတယ်။အာဂျင်တီးနားနိုင်ငံမှာတော့မိုးမြွာခဲ့ပေမဲ့လေပြင်းတွေတိုက်နေတဲ့အတွက်နေကြက်တာကိုတေချာမြင်ရဖို့တော့ခက်ခဲခဲ့ပါတယ်။
ကိုဗစ် -19 ကရောဂါကူးစက်မှုတွေရှိနေတဲ့အချိန်အသွာလာကန့်သတ်မှုတွေကြားမှာကိုပဲမြို့တော်ဆန်ဒီယေဂိုတောင်ဘက်မိုင်900အကွာမှာရှိတဲ့အာရူကန်နီယာဒေသကိုနေချက်တာကိုကြည့်ဖို့အတွက်ရောက်လာသူပေါင်းကတော့3သိန်းနီးပါးရှိခဲ့ပါတယ်ရှင်အခုဆက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပေးပါမယ်။အမေရိကန်ပြည်ထောင်စုတဝမ်းမှာဒီသတင်းပတ်ထဲ COVID-19 ကာကွယ်ဆေး3သန်းလောက်ပထမဆုံးဖြန့်ဝေမှာဖြစ်ပြီးရောဂါကူးစက်နိုင်တဲ့အန္တရာယ်ကြားဆေးကုသပေးနေတဲ့ကျန်းမာရေးလုပ်သားတွေကိုဦးစားပေးဖြန့်ဝေပေးမှာဖြစ်ပါတယ်။တိုင်းပြည်တဝမ်းကိုရိုနာဗိုင်းရပ်စ်ကြောင့်သေဆုံးသူအရေအတွက်ဆက်တိုးနေချိန်မှာပဲကာကွယ်ဆေးတွေစတင်ဖြန့်ဝေတာဖြစ်ပါတယ်။မီရှယ်ကွင်းသတင်းပေးပို့ထားတာကိုဦးသိန်းထိုင်ကပြောပြပါလိမ့်မယ်ရှင်။ယောဂကြောင့်အမောင်တိကျနေတဲ့အချိန်မျောလင်းချက်လင်းတန်းလို့ပြောရမှာပါကာကွယ်ဆေးတင်ထားတဲ့ကုန်ကားကြီးတွေဒီသတင်းပတ်ထဲမှာ Pfizer နဲ့ BioNTech ရဲ့ COVID-19 ယောဂကာကွယ်ဆေးထိုးစေ 1.9 သန်းကိုစတင်ဖြန့်ဝေနေပါပြီအန်ဒီယန်နဲ့ရင်ကူးတာမှုပေးနေတဲ့ကျန်းမာရေးဝန်ထမ်းတွေတက်ကြီးရွယ်ဦးတွေနဲ့စောင့်ရှောက်ရေးဂီယာတွေမှာလုံလုံနေသူတွေကုသခံနေသူတွေကိုပထမဆုံးဦးစားပေးပါလိမ့်မယ် Johns Hopkins တက္ကသိုလ်ရဲ့ဆင်းတွေအရအမေရိကန်ပြည်ထောင်စုတဝန်းသိဆုံးသူရေအတွက်3သိန်းလောက်ရှိလာနေပါတယ်။ COVID-19 ရောဂါကူးစက်မှုတွေဆက်တိုးနေတဲ့အတွက်ကုသရေးကိုအပြင်းထန်လုပ်ကိုင်နေရတဲ့ပြည်နယ်တစ်ခုကတော့ New Jersey ပြည်နယ်ပါ။ For all the good news the light ငောင်းတစ်ခုကတော့လိုင်ကောင်းဆုံးမှာအလင်းလန်းကိုမြင်ရတာပါ။ကာကွယ်ဆေးထွက်လာတာကအဓိကပဲလို့ပြောပါလိမ့်မယ်။ဒါမဲ့သတင်းမှတ်တွေမှာထပ်ထွက်လာတဲ့သိဆုံးတဲ့အရေအတွက်ကိင်းကနန်းတွေကအကြီးအကျယ်ကြောက်စရာပါ။လူတွေကိုနှာခေါင်းစည်းတွေမဖြုတ်ပါနဲ့ဘေးကင်းအောင်နေပါဆိုပြီးတောင်းပန်နေရတယ်ကာကွယ်ဆေးတွေစထိုးပေးနေတဲ့အချိန်မှာပဲ Moderna ဆေးကုမ္ပဏီက COVID-19 ကာကွယ်ဆေးကိုအရေးပေါ်ကုသရေးသုံးခွင့်ပေးဖို့ American အစားအစာနဲ့ဆေးဝါးစီမံကုကဲရေးဌာန FDA ကစဉ်းစားပါလိမ့်မယ်ဒါပေမဲ့လည်းတချို့လူတွေကာကွယ်ဆေးထိုးမှကိုလက်မခံဘဲညှင်းမှကိုကျန်းမာရေးအရာရှိတွေစိုးရိမ်နေကြပါတယ်အကြောင်းပြချက်အမျိုးမျိုးနဲ့ကာကွယ်ဆေးထိုးရမှတွန်းဆုတ်နေတဲ့သူတွေအများကြီးရှိနေပါတယ်အဲ့ဒီလူတွေကိုကာကွယ်ဆေးထိုးတာကဘေးကင်းလုံခြုံနဲ့ထိရောက်တဲ့လူတူးချင်းအတွက်ရောကမ္ဘာလူမှုအတိုင်းအဝိုင်းအတွက်ပါအရေးကြီးတယ်ဆိုတာကိုနားချနိုင်ဖို့လိုမယ်လို့ကျွန်တော်ယုံကြည်ပါတယ်။ကုလသမဂ္ဂအတွင်းမှူးချုပ်အန်တိုနီယိုဂူတာရက်စ်ကတော့ Vaccine Nationalism လို့ခေါ်တဲ့နိုင်ငံတွေကကာကွယ်ဆေးရဖို့ကိုအမျိုးသားရေးကိစ္စတခုလို့သူတဲ့ငါပြိုင်ဆိုင်ပြီးကိုပိုင်ဖို့ပဲကြိုးစားနေတာကြောင့်ဆင်းရဲတဲ့တိုင်းပြည်တွေအတွက်ခက်ခဲတယ်ရှိနိုင်တယ်ဆိုတာသတိပေးပြောဆိုနေပါတယ်။ကျမ၏ဆောင်ရှောက်မှုအတွက်ရှိတဲ့ရင်းမြစ်တွေကိုကာကွယ်ဆေးအတွက်ဦးစားပေးပြောင်းသွင်းရတဲ့အန်ဒီယားကလည်းပိုကြီးလာတယ်လို့ကျမ၏ပညာရှင်တွေကပြောပါတယ် So where is that money going to come from? ဒီတော့ငွေကဘယ်ကလာမလဲ?ကျမ၏ဆောင်ရှောက်ဖို့တခြားနေရာတွေမှာသုံးရမယ့်ငွေတွေကိုမဖြစ်မနေယူသုံးရလိမ့်မယ်။ဖွံ့ဖြိုးဆဲနိုင်ငံတွေကြုံရတဲ့ဒီယောဂါကတ်ဆိုးရဲ့ဝင်ထုတ်ဝင်ပိုးတွေကိုတွေးကြည့်ပါ။လူတွေတော်တော်များများကရမယ့်အကျိုးကျေးဇူးနဲ့နှိုင်းချိန်ပြီးမိကွန်းတွေထုတ်နေကြပါတယ်။COVID-19 ကာကွယ်ဆေးပေါ်လာကစားအခြေအနေမှာကူးစက်ရောဂါအခြေအနေကိုစောင့်ကြည့်ဖို့ဆိုတာကလည်းကျန်းမာရေးအရာရှိတွေအတွက်အရေးကြီးဆုံးကိစ္စတစ်ခုဖြစ်လာပါတယ်။ The vaccine gives us great hope. ဒီကာကွယ်ဆေးက2021ခုနှစ်မှာကြီးမားတဲ့ညွှန်လင်းချက်ပါ။ဒါပေမဲ့လက်တလောရောဂါကူးစက်မှုတိုးနေတာကြောင့်အကြီးအကျယ်ပြန်စင်းစားစရာဖြစ်လာပါတယ်။လက်ကိုစင်ကြယ်အောင်ဆေးပါနှာခေါင်းစည်းတပ်ပြီးတယောက်နဲ့တယောက်ခက်ခွက်ခွာနေဖို့ဆိုတဲ့ဆောင်မုတ်ကိုပဲဆက်ပြီးဆွဲကြံရအောင်ပါပါ။ကိုင်ဇာချမကြီးဆောင်ရှောက်မှုအဖွဲ့ကဒေါက်တာစတီဖန်ဘော်ရိုဒီပြောဆိုသွားတာပါကျွန်တော်သိထားဦးပါခင်ဗျာကိုဗစ် -19 ကာကွယ်ဆေးတချို့ကိုအေးအလွန်အခန်းမှာတိုးလောင်ထားဖို့လိုအပ်ပါတယ် Pfizer ကာကွယ်ဆေးကအနုတ် 80 ဒီဂရီ Celsius လောက်မှာထားရမှာပါတခြားကာကွယ်ဆေးထုတ်လုပ်သူတွေနဲ့မတူပဲ Pfizer ကသူတို့ကာကွယ်ဆေးထိုးလုံးတွေတင်ပို့ဖို့နဲ့အထူးအေးကမ်းမရှိတဲ့ဆေးကမ်းတွေအတွက်အထူးစီမံထားတဲ့ရေခဲပုံးတွေသုံးပါတယ်။အဲ့ဒီပုံးတွေကိုအပူခံတဲ့ဂျားခံပြားတွေနဲ့ကွတ်ထားတာပါ။ကာကွယ်ဆေးတွေကိုရေခဲချောက်တွေကြားမှာညှက်ပြီးတေးချာကြက်စီးထည့်သွို့ရပါတယ်။ဘုံနှပုံးမှာဆေးလုံးတစ်ထောင်ပါတဲ့ထိုးဆေး၅တွဲထည့်လို့ရပြီးအချိန်၁၀ရက်ထိရေခဲချောက်များများနဲ့ဆိုရင်ရက်30အထိခံပါတယ်။ဒီပုံးတွေရွေးရှားမှုကို GPS ဂြိုလ်တုလမ်းပြစနစ်နဲ့ကြည့်နေလို့ရပြီးလုံလောက်တဲ့အေးရနေရလားဆိုတာသိရှိနိုင်ပါတယ်ကာကွယ်ဆေးထိုးဖို့ခွင့်ပြုချက်ရတဲ့နိုင်ငံတွေစီ Pfizer ကုမ္ပဏီကသူတို့ဆေးတွေတင်ပို့ပေးမှာပါခင်ဗျာအမ
မေရိကန်ပြည်ထောင်စုမှာတနင်္လာနေ့တုန်းကကျန်းမာရေးဝန်ထမ်းတွေကိုကိုဗစ် -19 ကာကွယ်ဆေးစပြီးတော့ချိုးပေးနေပါပြီ။ Pfizer နဲ့ BioNTech ကုမ္ပဏီတို့ရဲ့ COVID-19 ကာကွယ်ဆေးကိုတနိုင်ငံလုံးဖြန့်ချီပေးနေတာနဲ့အတူပဲဒီလူမှုအကြားကာကွယ်ဆေးရဲ့ဘေးကင်းထိရောက်မှုအပေါ်မှာယုံကြည်လာဖို့လည်းဆောင်ရွက်နေကြပါတယ်။မတ်သိန်ကြီးထိုက်ကစူးစီးတင်ပြပါလိမ့်မယ်ရှင်။နယူးယောက်ပြည်နယ် Long Island Jewish Medical Center မှာအရေးပေါ်လူနာတွေကိုစောင့်ရှောက်ပေးရတဲ့သူနာပြုဆရာမဆန်ဒရာလင်ဆေးကကိုဗစ် -19 ကာကွယ်ဆေးကိုအမေရိကန်မှာပထမဆုံးထိုးခဲ့သူပါ I've been waiting for this day for ဒီကနေ့ကိုရောက်ဖို့အတွက်စောင့်ရရပါရှင်ကျမတိတ်ကိုပြောပါတယ်ကာကွယ်ဆေးထိုးဝင်ရတဲ့အတွက်တိတ်ကိုလည်းကျေးဇူးတင်ပါတယ်လာမယ့်လတွေအတွက်မှာကမ္ဘာတစ်လောကလူတွေလည်းဒီတဲ့ပို့ပြီးကာကွယ်ဆေးတွေထိုးဝင်ရမယ်လို့မျှော်လင့်ပါတယ်COVID-19 ကာကွယ်ဆေးကတခြားရာသီတုပ်ကွေးကာကွယ်ဆေးတွေလိုပဲဘာမှထူးထူးခြားခြားမခံစားရပါဘူးလို့လဲသူနာပြုဆရာမလင်းဆေးကပြောပါတယ်။တနင်္လာနေ့ကကာကွယ်ဆေးထိုးတာမှာဒုတိယမြောက်ပုဂ္ဂိုလ်ကလည်းနယူးယောက်ကဆရာဝန်ပါ။ဒီနေ့ကသိပြီးတော့အရေးကြီးပါတယ်။မျှော်လင့်ချက်တွေရှိလာတဲ့နေ့ပါ။ကာကွယ်ဆေးထိုးရတော့မယ်ဆိုရင်လက်တွေ့တွေ့ရှိချက်တွေအပေါ်မှာစိတ်ချလက်ချယုံကြည်မှုအပြည့်နဲ့ထိုးနိုင်ဖို့အရေးကြီးပါတယ်။COVID-19 ကာကွယ်ဆေးကိုအမေရိကန်မှာပထမဆုံးထိုးနိုင်ခဲ့တဲ့အတွက်ဂုဏ်ယူကြောင်းသမ္မတဒေါ်နယ်ထရန့်ကလည်း Twitter လူမှုကွန်ရက်မှာရေးပါတယ်။အစိုးရဘက်ကတော့ Pfizer နဲ့ BioNTech ရဲ့ COVID-19 ကာကွယ်ဆေးကိုနိုင်ငံတော်ဖြန့်ချီနေတာနဲ့အတူပဲပြည်သူတွေကြားမှာလည်းကာကွယ်ဆေးအပေါ်စိတ်ချယုံကြည်မှုရှိလာအောင်ကြိုးစားနေကြပါတယ်။ At 95% efficacy. 95%ရာခိုင်နှုန်းထိရောက်မှုရှိတဲ့ဒီကာကွယ်ဆေးကကိုကိုဗိုင်းရပ်စ်ရံကနေကာကွယ်ပေးတဲ့နေရာမှာအထူးထိရောက်မှုရှိမှာပါကာကွယ်ဆေးထိုးတာကြောင့်ကိုရိုင်းရောကိုမိသားစုနဲ့နိုင်ငံအတွင်းကျန်းမာဘေးကင်းရေးအတွက်အထောက်အကူဖြစ်စေပါလိမ့်မယ်အခုဒီဇင်ဘာလကုန်ပိုင်းမှာအမေရိကန်ပြည်သူသန်း20လောက်ကိုကိုဗစ် -19 ကာကွယ်ဆေးထိုးပေးဖို့ရည်ရွယ်ထားပြီးနောက်လဇန်နဝါရီမှာပြည်သူသန်း50ဖေဖော်ဝါရီလကုန်အရောက်မှာတော့လူပေါင်းသန်း100လောက်ထိကိုဗစ် -19 ကာကွယ်ဆေးထိုးပေးနိုင်ဖို့ရည်ရွယ်ထားတဲ့အကြောင်းကျန်းမာရေးနဲ့လူမှုဖူလုံရေးဝန်ကြီး Alex Asa ကပြောပါတယ်။အခုစတင်လိုက်တဲ့ကိုဗစ် -19 ကာကွယ်ဆေးကကျန်းမာရေးဝန်ထမ်းတွေကိုဦးစားပေးတာလည်းဖြစ်ပါတယ်။အမေရိကန်လူထုအတွက်ကာကွယ်ဆေးအရေးအတွက်ပို့ပြီးတော့ရလာဖို့ Pfizer နဲ့လည်းအစိုးရကဆက်ပြီးဆွေးနွေးနေပါတယ်။အမေရိကန်ကြီးတက်ကဗိုလ်ချုပ်ကြီး Gustav Panna ကCOVID-19 ကာကွယ်ဆေးနိုင်ငံတော်ဖြန့်ဖြူးရေးကိုကြီးကြပ်လှုံ့ဆော်နေသူပါ Then in the middle we have things like I know you've seen the weather report ဗုဒ္ဓဟူးကြာသာပတိနဲ့တောက်ကြာနေတွေမှာအရှင်းမြောက်ပိုင်းတစ်လျှောက်မုန်တိုင်းဝင်လာဖို့ရှိပါတယ်အနောက်မြောက်ပိုင်းမှာလည်းအင်္ဂါဗုဒ္ဓဟူးနဲ့ကြာသာပတိနေ့တို့မှာမုန်တိုင်းကြီးတစ်လုံးဝင်ရောက်တိုက်ခတ်မဲ့အခြေအနေရှိပါတယ်ရာသီဥတုအနေထားကအခက်အခဲဖြစ်လာနိုင်ပါတယ်ဒီသတင်းပတ်ကုန်ပိုင်းမှာ Pfizer နဲ့ BioNTech ရဲ့ COVID-19 ကာကွယ်ဆေးအလုံးရေ 1.9 သန်းကိုပထမအတုပ်အနေနဲ့နိုင်ငံတော်ဝန်ကနေရာ636နေရာကိုပို့ဆောင်ဖြန့်ဖြူးဖို့အမေရိကန်အစိုးရကစီစဉ်ထားပါတယ်။အမေရိကန်ပြည်ထောင်စုဟာကမ္ဘာမှာ COVID-19 ဖြစ်ပွားသူအရေအတွက် 16.2 သန်းနဲ့အများဆုံးဖြစ်နေပြီး COVID ကြောင့်သေဆုံးရသူကတနင်္လာနေ့မှာ3,000နီးပါးကိုရောက်ရှိခဲ့ပါတယ်ရှင်။ကိုရိုနာဗိုင်းရပ်စ်ဒီကပ်ရောဂါတွေဖြစ်နေတဲ့ကာလအတွင်းမှာပဲအမေရိကန်ပြည်ထောင်စုမှနေထိုင်ကြတဲ့အာရှအမေရိကန်တွေကြားထဲမှာစိတ်ကြတဲ့သူက9ဆလောက်တိုးလာတာကိုဘော့စတန်တက်ကပြည်သူ့ကျန်းမာရေးဆောင်ကကောက်ယူတဲ့စစ်တမ်းမှာတွေ့ခဲ့ရပါတယ်။ Veronica Bedderis Injustice သတင်းပေးပို့ထားတာကိုကိုညင်းညက်ကပြောပြပါလိမ့်မယ်ရှင်။တရုတ်နိုင်ငံဝူဟန်မြို့မှာ COVID-19 ရောဂါကူးစက်မှုတွေကိုစတင်တွေ့ရှိခဲ့ရပြီးတစ်နှစ်အကြာမှာတော့အမေရိကန်မှာရှိတဲ့အာရှနယ်ပယ်တွေဟာသူတို့ဘဝတွေပုံမှန်အတိုင်းလဲပတ်လှုပ်ရှားနေကြပါတယ်။အုပ်စုတစ်ခုလုံးအနေနဲ့ကာယယောဂမတိုင်ခင်ကတော့သူတို့စီမှာစိတ်ကြယောဂအဖြစ်နဲ့ပဲကာယယောဂအတွင်းဒါဟာအကြီးအကျယ်ပြောင်းလဲသွားခဲ့ပါတယ်ကိုရီးယားအမေရိကန်စားတောက်ဆိုင်ပိုင်ရှင်တေးကင်းကကျွန်တော်စိတ်ညစ်ပါတယ်အကြီးဆုံးဘေးဒုက္ခကြီးပါပဲကျွန်တော်ဘဝတစ်လျှောက်လုံးမှာတည်င်းထဲမှာလည်းလူတွေအများကြီးတေးနေတာကိုတွေ့ပါတယ်ကျွန်တော်ပတ်ဝန်းကျင်ကလူတချို့လည်းတေးသွားပါတယ်ကိုဗစ် -19 ကြောင့်ဆေးကုနေရတဲ့သူတွေလည်းရှိပါတယ်အရန်ကိုဆိုးပါတယ်လို့ပြောသွားတာပါကာယယောဂအတွင်းစိတ်တက်ကြတဲ့တန်ကတော့ဘယ်သူမှမလွတ်ပါဘူး။ဒါပေမဲ့လည်းဧပြီလအတွင်းအာရှနယ်ပွားတွေမှာ9ဆလောက်တိုးလာခဲ့ပြီးတခြားအုပ်စုတွေမှာ3ဆလောက်ပဲတိုးတယ်လို့ဘော်ဆွန်တက္ကသိုလ်ပြည်သူ့ကျန်းမာရေးအကြောင်းကသုတေသနလို့တွေးရှိထားပါတယ်။ဘော်ဆွန်တက္ကသိုလ်ကသုတေသီကက်သရင်းအက်ဒမန်က
exposure to stressors စိတ်တက်ကြစရာအခြေအနေတွေနဲ့ကြုံတဲ့အခါမိသားစုတယောက်ယောက်ကအလုပ်ပြုတ်သွားတာအင်္ဂန်းငှားကမပေးနိုင်တာဒါတွေဟာစိတ်တက်ကြတာနဲ့ပတ်သက်ပါတယ်ကျမတို့လေးလာချက်ထဲမှာအာရှຫນွယ်ပွားတွေဟာဒီလိုစိတ်တက်ကြစရာတွေနဲ့ပိုပြီးကြုံနေရပါတယ်လို့ပြောသွားတာပါကမ္ဘာ့ကျန်းမာရေးအဖွဲ့ WHO အနေနဲ့တရုတ်နိုင်ငံဝူဟန်မြို့ကစခဲ့တယ်လို့ယူဆရတဲ့ဗိုင်းရပ်စ်ကိုစုံစမ်းဖို့ရှိပါတယ်ဒါပေမဲ့လည်းအမေရိကန်အများစုကတော့ဗိုင်းရပ်စ်ကိစ္စမှာတရုတ်ကိုအပြစ်တင်ပြီးတော့အာရှຫນွယ်ပွားတချို့လည်းပြစ်မှတ်ထားခံနေရပါတယ်တရုတ်နဲ့အာရှຫນွယ်ပွားအမေရိကန်တွေလူမျိုးရေးအရာအနှိမ်ခံရတဲ့အတွက်စိတ်တက်ကြစရာအဆူအဝေးတွေကိုထပ်ထည့်သလိုဖြစ်နေပါတယ် Jasmine Ong ကတရုတ်အမေရိကန်ကောလိပ်ကျောင်းသူပါ At school I felt it at my ကျောင်းမှာဆိုရင်လည်းကျွန်မခံစားမိပါတယ်ကျွန်မတို့ကျောင်းမှာဆိုရင်လည်းတရုတ်နိုင်ငံကနိုင်ငံတကာကျောင်းသားတွေဒီနှစ်အစောပိုင်းဆိုလာကြပါပြီသူတို့လည်းအတိုက်အခိုက်ခံနေရတယ်လို့ကျွန်မထင်ပါတယ်လို့ပြောသွားတာပါသူတို့ဒီ Catherine Edman ကလည်း Language matters ဘာသာစကားကလည်းအဓိကကြပါတယ်အရင်တုန်းကလေးလာမှုတွေအရာခွဲခြားဆက်ဆံတာဟာလူမျိုးရေးအရာခွဲခြားခံရတာဟာလူတွေရဲ့ကျန်းမာရေးနဲ့စိတ်ကျန်းမာရေးကိုထိခိုက်စေပါတယ်လို့ပြောသွားတာပါအာရှຫນွယ်ပွားတွေမှာစိတ်သက်ကြတဲ့လက္ခဏာပြနေတာအမြင့်ဆုံးဖြစ်ပေမဲ့လည်းအရင်တုန်းကစပိန်စကားပြောလက်တင်ຫນွယ်ပွားတွေကစိတ်သက်ကြတဲ့လက္ခဏာပြတဲ့သူအများဆုံးရှိနေခဲ့တာပါလူငယ်တွေနဲ့ဝင်ဝင်နေမိသားစုတွေမှာအဲ့ဒီလိုအခြေအနေရောက်နေတယ်လို့သူတိတ်တနာစစ်တမ်းမှာဖော်ပြပါတယ်အာရှຫນွယ်ပွားအမေရိကန်နေနဲ့ပတ်သက်ပြီးအပြစ်မတင်ဖို့နဲ့သွေးစည်းညီညွတ်ဖို့လိုအပ်ကြောင်းကယ်လီဖိုးနီးယားတက္ကသိုလ်အာဘိုင်းကစိတ်ပညာနဲ့သူနာပြုပါမောက်ခအဲလီဆန်ဟိုးမန်းကပြောပါရယ် Help people cope လူတွေဖြည့်ရှင်းနိုင်ဖို့ကူညီရပါမယ်ရောဂါမကူးစက်နိုင်အောင်လှုံ့ဆော်တဲ့လုပ်ငန်းစဉ်တွေနဲ့အပြုအမူတွေမှာပါဝင်နိုင်အောင်ကူညီပြီးတော့ပြည်သူ့ကျန်းမာရေးကာကွယ်ဖို့လုပ်ရပါမယ်လို့ပြောသွားတာပါအားလည်းရဲ့ရာသီနီးကပ်လာတာနဲ့အမျှလူတွေမှာစိတ်ဖိစီးမှုပိုများလာမယ်လို့ထင်တဲ့အကြောင်းပမောက်ခဟိုမန်ကပြောပါတယ်လူတွေကပိတ်ရမှာဆိုရင်သူတို့အိမ်ထဲမှာပဲနေရမှာပါဒါကြောင့်မိသားစုတွေကိုဆက်သွယ်ဖို့လိုအပ်တယ်လို့တယောက်နဲ့တယောက်ဖုန်းဆက်ပြောဆိုဆက်သွယ်နေဖို့လိုပါတယ်စိတ်တက်ကြတဲ့လက္ခဏာတွေပျောက်သွားအောင်အထီးမကျန်အောင်လုပ်ရပါမယ်လို့ပြောသွားတာပါစိတ်တက်တက်ကြွအောင်မိသားစုနဲ့ရင်းရင်းနှီးနှီးရှိတာကလည်းအရေးကြီးတယ်လို့ဗီယက်နမ်ຫນွယ်ပွားတူအောင်ကလည်းပြောပါတယ်Talk to your family even though you see မိသားစုနဲ့မျက်နှာချင်းဆိုင်မတွေ့ရပေမဲ့လည်းဖုန်းဆက်ပါ FaceTime Skype ကနေခေါ်ပြီးစကားပြောပါဒါတွေကအထောက်အကူဖြစ်ပါတယ်အားလုံးနဲ့ဆက်သွယ်နေပါဒီကယောဂကြီးကလည်းပြီးသွားတော့မှာပါလို့ပြောသွားတာပါခင်ဗျာကမ္ဘာတဝန်းကိုဗစ် -19 ရောဂါကူးစက်ပြန့်နှံ့မှုတွေရှိနေတဲ့ချိန်မှာဗြိတိန်နိုင်ငံလန်ဒန်မြို့ဒီတက်ကြီးဆောင်ရှောက်ရေးကိဟအတွက်ဆေးပစ္စည်းပို့ဖို့ညရေတု3မောင်း3နဲ့ဒီဆက်ရုပ်ကားငယ်လေးတွေတစ်စင်းကိုတော့စမ်းသပ်အသုံးပြုနေပါတယ်ဒရုန်းယာဉ်တွေကိုအသုံးပြုသလိုထိထိရောက်ရောက်သုံးနိုင်တယ်လို့စမ်းသပ်သူတွေကပြောပါတယ်ရိုက်တာသတင်းကိုအခြေခံပြီးကိုခင်မောင်စိုးမင်းကပြောပြပါလိမ့်မယ်ရှင်ကာဂိုလိုအမည်ပေးထားတဲ့အခုမြင်တွေ့နေရတဲ့မောင်းတူမဲ့ဆက်ရုပ်ကားလေးဟာအကုန်ချနေနေနဲ့တတ်မှတ်ထားတဲ့လိပ်စာအတိုင်းအတိအကျပစ္စည်းတွေကိုပေးနိုင်အောင်စမ်းသပ်နေပါတယ်။အဲဒီလိုဉာဏ်ရည်တုနည်းပညာသုံးဆက်ရုပ်ကားလေးဟာမြို့တွင်းလမ်းကျိုလမ်းကြားတွေပင်သာမကမြို့ပြင်ဘာအမှတ်အသားမှမရှိတဲ့တောလမ်းငယ်လေးတွေကိုလည်းရိုးရိုးလမ်းညွန်မြေပုံ GPS မတုံးမဲသွားလာနိုင်ပါတယ်။အခုဆက်ရုပ်ကားလေးကိုတီထွင်တဲ့ Academy of Robotics တီထောင်သူ William Sacchetti ကစမ်းသပ်နေတဲ့ဆက်ရုပ်ကားငယ်လေးနဲ့ပတ်သက်ပြီးအခုလိုပြောပြပါတယ်။Originally I thought drones could solve this problem but it turned out လာကတော့ drone တွေကပဲဒီပြဿနာတွေကိုဖြေရှင်းနိုင်လိမ့်မယ်လို့ထင်ခဲ့ပါတယ်တကယ်တော့အခုလိုမောင်းသူမဲ့ဆက်ရုပ်ကားလေးတွေကပိုပြီးတောင်ဖြေရှင်းနိုင်ပါတယ်ဒါကြောင့်ကျွန်တော်အနေနဲ့ကာဂိုလို့အမည်ပေးထားတဲ့ဒီမောင်းသူမဲ့ဆက်ရုပ်ကားငယ်လေးကိုတီထွင်ခဲ့တာပါ Internet online ကနေဝယ်ခြင်းတဲ့ပစ္စည်းတွေကိုနိုင်ဝက်အတွင်းအိမ်နိုင်ရာရောက်မောင်းပို့နိုင်အောင်စမ်းသပ်နေပါတယ်လို့သူကပြောပါတယ်ကာဂိုအမည်ရှိတဲ့အခုဆက်ရုပ်ကားငယ်လေးဟာစေပစ္စည်းတွေပေးပို့မှာဖြစ်တဲ့အတွက်ရှူဖနှက်အငယ်စားလေးတွေထည့်လို့ရတဲ့စက်ကုဘုံအရွယ်ကိုပဲတည်ဖို့ရည်ရွယ်ထားပါတယ်။ကိုရိုနာကပ်ရောဂါမဖြစ်ပွားခင်ကတည်းကအခုလိုကားလေးတွေနဲ့စေပစ္စည်းတွေပို့ဖို့စမ်းသပ်ခဲ့တာပါလို့လည်းဆိုပါတယ်။ And then within the car we built a sort of package management system. ကားအတွင်းမှာလည်းပစ္စည်းထားတဲ့စနစ်ကိုတည်ဆောက်ထားပါတယ်။ပစ္စည်းလက်ခံယူမဲ့သူအိမ်ထဲကထွက်လာရင်ကားနောက်တကအလိုလျောက်ဖွင့်ပေးပြီးတရားစင်လောက်ရှိတဲ့အထုပ်တွေကိုကားအတွင်းကနေယူလို့လွယ်အောင်လုပ်ပေးထားပါတယ်လို့သူကပြောတာပါကာဂိုလို့ခေါ်တဲ့အခုမောင်းသူမဲ့ညံရီတူသုံးဆက်ရုပ်ကားငယ်လေးဟာတနာီမိုင်60အထိမောင်းနေနိုင်ပါတယ်အလားတူ Amazon ကုမ္ပဏီကလည်း drone ရင်တွေတုံးပြီး
နိုင်ဝက်အတွင်းမှာပစ္စည်းပို့ဆောင်ရေးလုံဆောင်မဲ့အစီအစဉ်တွေဟာလည်းအတော်ကိုတိုးတက်နေပါပြီခင်ဗျာကျွန်တော်ခင်မောင်စိုးမင်းပါအာဖဂန်နစ္စတန်အမျိုးသမီးတွေအထက်ဒီအာဖဂန်အမျိုးသမီးတွေကိုယ်တိုင်သိပ္ပံစီစဉ်ထုတ်လုပ်ပေးနေတဲ့ရေဒီယိုအသံလွှင့်ဌာနတစ်ခုကိုနေစီမထားသတင်းထောက်များအဖွဲ့ကပရိသတ်တွေအပေါ်မှာဩဇာတက်ရောက်မှုစု2020ခုနှစ်အတွက်ချိန်ပြလိုက်ပါတယ်။ကန်တဟာပြည်နယ်ကနေအဇီဇူလာသတင်းပေးပို့ထားတာကိုကိုရဲမင်းထွန်းကပြောပြပါလိမ့်မယ်ရှင်။စာနယ်ဇင်းသတင်းပညာနဲ့အမျိုးသမီးအခွင့်အရေးဆိုတဲ့အကြောင်းရင်းတစ်ချက်ကြောင့်ရေဒီယိုမမဝန်တန်းတွေအခုလိုအတန်လွှင့်တဲ့အလုပ်လုပ်နေကြတာဖြစ်ပါတယ်2011ခုနှစ်မှာဒီရေဒီယိုအတန်လွှင့်ရုံကိုအမျိုးသမီးသတင်းတောက်တွေတည်ထောင်ခဲ့တာဖြစ်လို့တာလီဘန်နဲ့တခြားစစ်သွေးကြောအဖွဲ့တွေစီကချိန်ချောက်သတိပေးတာတွေကြုံတွေ့ခဲ့ကြရပါတယ်ဒါပေမဲ့သူတို့အခုထိဆက်လက်ရှင်သန်နေဆဲဖြစ်ပါတယ်တောင်ပိုင်းပြည်နယ်တွေကသတင်းသမားတွေအလုပ်လုပ်ရခက်တဲ့နေရာတွေပါအလုပ်များသလိုတတိနဲ့တန်တိတ်ထံကအမျိုးသမီးသတင်းတောက်ဖြစ်ဖို့လိုအပ်တဲ့အရာတွေဖြစ်လာပါတယ်အာဖဂန်သတင်းတောက်ရကီနာအန်ဝါရီကကန္ဒဟာပြည်နယ်လိုလူမျိုးနွယ်အုပ်စုတွေရှိတဲ့နေရာမှာအတော်လေးရင်းပြီးအလုပ်လုပ်ရတာလို့ပြောပါတယ်မမန်ရေဒီယိုမှာအလုပ်လုပ်တာနှစ်တော်ကြာနေပါလုံခြုံမှုမရှိတာအချိမ့်ချောက်ခံရတာဘေးမကင်းတာဆိုရင်အမျိုးသမီးတွေကြုံရတဲ့အခက်အခဲကိုကျွန်မသိပါတယ်အရေးကြီးတဲ့ကိစ္စတွေကိုထုတ်လွှင့်ဆွေးနွေးနေတာကြောင့်အာဏာပိုင်တွေကဒီရေဒီယိုသတင်းဌာနကိုနားထောင်ကြရပါတယ်အမျိုးသမီးတွေရဲ့ခံစားချက်တွေကိုဒီအတန်လွှင့်ဌာနကအချိန်ပေးထုတ်လွှင့်နေတာလည်းဖြစ်ပါတယ်ကျမတို့အတန်လွင့်အစီအစဉ်တွေမှာဆွေးနွေးတဲ့ကိစ္စတွေမှာမေးစရာမေးခွန်းတွေရှိလာပါတယ်အာဏာပိုင်တွေကဖြေစရာအဖြေတွေလည်းပြန်ပေးလာတယ်အဲ့ဒီအဖြေတွေကကျမတို့အတွက်အကူအညီရတယ်လို့ဘဝတွေကိုလည်းပြောင်းလဲသွားနိုင်ခဲ့ပါတယ်ဒီသတင်းဌာနကိုဖုန်းဆက်ပြီးသူတို့ရဲ့အဖြစ်တွေဇလန်းတွေကိုပြောပြကြတယ်သတင်းသမားတွေကဒီကိစ္စတွေကိုအာဏာပိုင်တွေနဲ့မျှဝေဆွေးနွေးပြီးတော့ဖြေတောင်းတယ်ပြည်သက်ပေါ်မမန်ရေဒီယိုရဲ့ဩဇာတရားမှုကြောင့်လက်စီမချသတင်းတောက်အဖွဲ့က2020ခုနှစ်အတွက်ချင်းမြင်ခဲ့တဲ့စုကဒီအမျိုးသမီးတွေရဲ့အာထုံမှုကိုအတိအမှတ်ပြလိုက်တာလည်းဖြစ်ပါတယ်။နေစီမချသတင်းတောက်ဖွဲ့ကပေးတဲ့စုကဒီကအမျိုးသမီးတွေအတွက်အကောင်းဆုံးသတင်းပါ။ဒီရေဒီယိုကသတင်းသမားတွေအားလုံးပြန်မှန်းအကျိုးနဲ့လို့တိတ်ကိုဝမ်းသာကြပါလိမ့်မယ်။ဒီရေဒီယိုအသံလွှင့်ဌာနကိုဦးဆောင်နေသူတွေကသူတို့ရဲ့ခရီးကအလှမ်းဝေးနေတုန်းပဲလို့ပြောပါတယ်။လူမှုအတိုင်းဝိုင်းမှာအမျိုးသမီးတွေတက်တက်ကြွကြွနဲ့ထိထိရရောက်ပါဝင်လာကြဖို့သူတို့စပီကြိုးပမ်းနေတော့ဖြစ်ပါတယ်။လက်စီမချသတင်းတောက်အဖွဲ့ရဲ့စုကတော့သူတို့ချမှတ်ထားတဲ့တနိဒံကိုပို့ပြီးမြဲမြံသွားစေပါရခင်ဗျာ။ကျွန်တော်ရဲမထုံးပါ။အခုဆက်ပြီးတော့သတင်းချင်းချုပ်ကိုတင်ပြပေးပါမယ်။ပြည်ခဲ့တဲ့အမေရိကန်သမ္မတရွေးကောက်ပွဲမှာအနိုင်ရဖို့အတွက်လိုအပ်တဲ့ Electoral Vote လို့ခေါ်တဲ့ပြည်내ကိုစားပြုအထူးကိုယ်စားလှယ်ရဲ့မဲ290ကျော်ကိုဒီအထူးကိုယ်စားလှယ်ပါဝင်တဲ့သမ္မတရွေးချယ်ရေးအဖွဲ့ကတနင်္လာနေ့ကပဲဂျိုးဘိုင်ဒန်ကိုတရားဝင်မဲပေးအတည်ပြုလိုက်ပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်ဘက်ကနေအခိုင်အမာရပ်တည်လေးရှိတဲ့အရင်းနှီးဆုံးမဟာမိတ်တဦးဖြစ်တဲ့ရှေ့နေချုပ်ဝီလီယမ်ဘာယာရုကနှုတ်ထွက်သွားပါပြီ။ပြီးခဲ့တဲ့ရွေးကောက်ပွဲမှာမဲမတမာမှုတွေရှိခဲ့တယ်လို့သမ္မတထရမ့်ကအထောက်အထားမရှိဆွဆွဲပြောဆိုထားတာနဲ့ရွေးကောက်ပွဲအနိုင်ရဂျိုးဘိုင်ဒန်ရဲ့သားဖြစ်သူအပေါ်စုံစမ်းစစ်ဆေးမှုတွေနဲ့ပတ်သက်ပြီးသူနဲ့သမ္မတထရမ့်ကြားတင်းမာမှုတချို့ရှိနေချိန်မှာပဲရှေ့နေချုပ်ဘာတနင်္လာနေ့ကတာဝန်ကနေနှုတ်ထွက်လိုက်တာဖြစ်ပါတယ်။မြန်မာနိုင်ငံမှာ COVID-19 ကပ်ရောဂါကြောင့်စက်တင်ဘာလဆန်းကလေးကပြန်တန်းခွင့်ပိတ်ထားတဲ့ပြည်တွင်းပုံမှန်လေကြောင်းခီးစင်တွေကိုမနှက်ပြန်ပုံထိုးနေ့ကစပြီးပြန်လည်ခွင့်ပြုတော့မှာဖြစ်ပါတယ်။လေကြောင်းခီးစင်တွေပြန်လဲစတင်တဲ့အခါကာယောဂါကာကွယ်ရေးစီမင်းစည်းကမ်းတွေနဲ့အညီစတင်သွားမှာဖြစ်တယ်လို့ပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနအမြဲတမ်းအထွန်းဝင်ဦးဝင်းခန့်က VUE ကိုပြောပါရယ် VUE TV တင်လို့အစီအစဉ်ကတော့ဒီလောက်ပါပဲရှင်ကျမတို့ရဲ့ VUE TV စီစဉ်တွေကိုနေ့စဉ်ည9နာရီတိုင်းမှာအစီအစဉ်သစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးနောက်တစ်နေ့အစီအစဉ်သစ်မပြောင်းခင်အထိအကြိမ်ကြိမ်ထပ်မံထုတ်လွှင့်ပေးပါရယ် VUE TV တင်လို့အစီအစဉ်ကိုကြည့်ရှုခဲ့ကြတဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါရယ်အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်